အလုံးမဲ့မင်္ဂလာညချမ်းပါခင်ဗျာကိုစိတ်နှပြချမ်းမှချမ်းသာတော်မူကြပါစေဒီနေ့ညခொနည်းသားမီးအလုံးတို့အတွက်အလွန်အကျိုးထူးအစွမ်းထက်အောင်မြင်စေတဲ့ရှင်နဲ့မီးနဲ့ကုသိုလ်ယူပြီးတော့ဖုံးရှိန်ကန်ရှိန်တကိုးရှိန်အောင်မြင်ကြီးအောင်မြင်စေသောပူဇော်နည်းတွေအကြောင်းကိုဒီနေ့ညလက်ဆောင်ပြပြပေးမှာဖြစ်ပါတယ်ထို့သူကျွန်တော်တို့ဗီရင်ဟောကန်းကိုဘမဗီရင်ဟောလဲဘလူလာမင်းလို့ရလဲနေရနေရောက်လာတာရန်ကုန်ရောက်နေပြီဆရာခန့်ကိုဘယ်နာလာတွေ့လို့ရလဲစသည်အားဖြင့်ရဝေပြည်သက်နေပြည်သက်ရန်ကုန်မြို့ပြည်သက်အနီးနားပြည်သက်အားလုံးကျွန်တော်ရန်ကုန်မြို့မှာရှိနေပါတယ်ဗီရင်ဟောကန်းကိုတော့မာဝူးဇီယာဖျားကျွန်တော်မာဝူးဇီယာဖျားကြီးရွှေကုန်ဖျားရဲ့တောင်ဘက်မှာတည်ရှိပါတယ်မာဝူးဇီယာဖျားကြီးရဲ့ရှင်သိန်းနှစ်ကောင်အနီးကငါးကန်သားမှာကျွန်တော်ဗီရင်ကန်လေးယာယီစခန်းချထားပါတယ်။တောက်ကြနေ့စနေနေ့တနင်္ဂနွေနေ့တင်းနာနေ့တပတ်ကို၄ရက်တိုင်တိုင်းဗီရင်ဟောကန်လေးမှာရှိပါတယ်။ဗီရင်မင်းမြန်းရှင်တဲ့သူများကျွန်တော်နဲ့လာရောက်တွေ့ဆုံရှင်တဲ့သူများဖုန်းလေးတစ်ချက်ကြိုဆက်ပြီးမှကျွန်တော်တို့စီကိုလာခဲ့ဖို့လို့အတွက်အထူးမှားကြခြင်းပါတယ်။ဒါကြောင့်မလို့ကျွန်တော်စီကိုလာတွေ့မယ်ဗီရင်ကြောင့်ပဲဖြစ်ဖြစ်အလာဘာတလာဘာစကားပြောဆိုဖို့တွေ့ဆုံတာပဲဖြစ်ဖြစ်စာကြောင်းပေကြောင်းပဲဖြစ်ဖြစ်ဂမ်ဘီယာကြောင်းပဲဖြစ်ဖြစ်စသည်အားဖြင့်ကျွန်တော်နဲ့တွေ့ဖို့ဆုံမှုဆိုရင်တော့ကျွန်တော်တပီးလေးမောင်ကန်ထုရဲ့ဖုန်းနံပါတ်ဖြစ်တဲ့39 893 135တယ်လီဖုန်းနံပါတ်ကိုဆက်သွယ်ပေးပါလို့နော် 39 893 135ကဲအဲ့တော့ကျွန်တော်တို့ဖုန်းတစ်ခုရှိဖို့လို့ဆိုတာလူပြောင်းမှာလိုတယ်တဲ့နော်ဖုန်းတစ်ခုရှိဖို့ဘလောက်ပဲပညာရည်တက်တဲ့ဘလောက်ပဲပတ်စံနေချမ်းသာလူတယောက်ကဖုံးချိန်ကန်ချိန်မရှိဘူးဆိုရင်အရာမရောက်ဘူးဘောနော်အရာမရောက်ဘူးမောင်းမြင်မှုဘောနော်အဲကြောင့်ပြောတဲ့စကားတွေအောင်းအောင်လှုပ်တဲ့လှုပ်ကန်တွေအဆင်ပြေအောင်ကြိုးစားနေတဲ့ကိစ္စတွေအားလုံးကအရှင်းဟုန်ရှိအောင်ရေမီးအစုံမျက်စွာဖျက်ရှင်ကိုလှူဒန်းရတယ်ရေနဲ့မီးနဲ့တွဲပြီးလှူဒန်းတာဘောနော်ရေမီးစုံလှူဒန်းရတယ်အလွန်လက်ကူတဲ့ရေရာဖြစ်တယ်ဒါပေမဲ့တကယ်လို့ကြည့်စမ်းမှာတကယ်ကြိုးထူးပါတယ်ကျွန်တော်တို့ကတော့အရေးပေါ်ကိစ္စရှိရင်လုပ်ပါတယ်။အရေးပေါ်ကိစ္စရှိရင်လုပ်တယ်။အကြိမ်မိတ်ဆွေတို့အနေနဲ့လည်းအရေးပေါ်ကိစ္စရှိရယ်ဆိုရင်ဒီရေရာဆောင်ရွက်ကြည့်ပါ။အလွန်ထူးခြားတယ်။ဥမာဆိုရသို့ဒီနေ့အလုပ်ရှောင်းမယ်။ဒီနေ့ကျွေးသွားတောင်းမယ်။ဒီနေ့ဘာလုပ်မယ်။ဒီနေ့ဘလို့ကိစ္စဘလို့ဖြစ်ချင်တယ်။ဒီနေ့ဘယ်သူနဲ့တွေ့ချင်တယ်။ဘယ်သူပြန်လာစေချင်တယ်။ဘယ်သူစီကပတ်စံပြန်ရချင်တယ်။ဘယ်ကိစ္စပြောဆိုတာအောင်မြင်ချင်တယ်။ဘလို့တွေ့ရမှာအဆင်ပြေချင်တယ်။ကိုဖြစ်ချင်သောကိုဖြစ်စေချင်သောကိစ္စတွေအတွက်ကျွန်တော်တို့ဆောင်ရွက်လို့ရတဲ့ကုသိုလ်ရေရာနီးပါပဲ။ဒါကြောင့်မလို့ဖုန်းတစ်ခုရှိရသူတွေအာနာရှိရသူတွေကလက်ညှိုးညွန်တာနဲ့ဘောဇာတည်တယ်လက်ညှိုးညွန်ရရေဖြစ်တယ်။ဒီနည်းကလည်းရေမီးအစုံကိုမြတ်စွာဘုရားရှင်ကိုလှူဒန်းပြီးတော့ဖုန်းတစ်ခုကြည့်အောင်ပူဇော်ရတဲ့နီးတွေဖြစ်ပါတယ်။အဲ့တော့ဘာလို့လိုလဲဆိုတော့အလွန်လကူပါတယ်။ကျူပကံများတစ်ချက်လိုတယ်လို့နော်။သမင်းသားကျူပကံများတစ်ချက်။ရွှေနာကိုလာပန်းပန်လာရလားဘလို့ပကံနဲ့ကျူပကံများဖြစ်ရင်ပြီးရောအနာစာကင်းရမယ်၊ကွဲကြောင်းအကြောင်းမပါဘူးဆိုရပြီနော်။ပြဖျောင်းနိုင်တဲ့တိုင်းအဖြူရောင်မှာအနီရောင်ရတာဝမ်းအောင်မရဘူးအဖြူရောင်ပဲရမယ်နော်ကျေပကံများတစ်ချက်ကဲဖျောင်းနိုင်တဲ့တိုင်းနောက်တစ်ခါကျရေတဘူးလို့မယ်ရေသားမှုတဘူးဘာလို့စိတ်နဲ့ရေလဲရေတန့်ပြီးပြီနော်ရေသားမှုတဘူးလို့မယ်ဒါရေသားဘူးရီးရနဲ့ခွက်တယ်ရလားပါကင်ပါပြရေဖြင့်ပြီးသွားပြီတောက်လို့ရတဲ့ရေသားဖြင့်ပြီးပြီနော်အဲ့တော့ပထမအဦးဆုံးကျွန်တော်တို့ကကျေပကံများလေးတွေကိုဖျောင်းနိုင်စိုက်မယ်ကျော်ရရလေးဖြောင်းလိုက်ဆိုင်နော်ဖြောင်းလိုက်ဆိုင်နိုင်မယ်ဖြောင်းတက်ကလေးချမယ်ခံအောင်ဆိုင်မယ်နော်ဖြောင်းတက်ကလေးချမယ်ခံအောင်ဆိုင်မယ်အဲ့တော့အခုဆိုရင်ကျွန်တော်တို့ကချူပကံများလေးမှာဖြောင်းနိုင်လေးခံအောင်ဆိုင်ပြီးသွားပြီဆိုင်ပြီးသွားပြီနော်ဆိုင်ပြီးသွားပြီများစွာဖျားရှင်ရှေ့မှာပကံလေးကိုချလိုက်မယ်ချပြီးတဲ့အခါမှာကျွန်တော်တို့ကရေလောင်းမယ်ရေလောင်းတာရေစက်ချတယ်လို့ဖြည်းဖြည်းလေးလောင်းမယ်အဲ့ဒီရေသွန်းလောင်းနေတဲ့အချိန်မှာကိုဖြစ်ရှင်တာတွေအားလုံးဆူတောင်းပါဥမာစုပါစုကိုကငွေကြီးနဲ့ပတ်သက်တဲ့ကိစ္စအချင်းပြေဆိုတော့ငွေတွေဝင်လာပါစေ။ဟာဗီရင်ကောင်ဧည့်သည်အများကြီးလာစေချင်တယ်ဆိုရင်ဗီရင်ကောင်ဧည့်သည်အများကြီးလာပါစေ။အကျွေးသွားတောင်းတာရရင်လည်းဆိုအကျွေးတွေတောင်းတာရပါစေ။နောက်တစ်ခုအကျွေးတောင်းတာရပါစေ။နောက်တစ်ခုကကြဟာအိမ်မှာမိသားစုမှာစကားများနဲ့မိသားစုအေးချမ်းရှိပါစေ။ဘူဝင်သောကတွေငြိမ်းပါစေ။အမှုဖြစ်နေတာနိုင်ပါစေ။ယောဂဖြစ်နေတာကြောက်ခြင်းပါစေ။ဈေးကောင်ဝါကောင်ဆရာကောင်သမားကောင်တွေ့ပါစေ။ဘာဖြစ်ပါစေဖြစ်ချင်တဲ့ဟာတွေအားလုံးကိုပကံများလေးတဲ့ကိုရေဆက်သွင်းချပြီးတော့
ဆူတောင်းမှာအကုန်ဆူတောင်းလို့ရတယ်နိုင်ငံခြားကသားစီယာပတ်စံရောက်ပါစေဆူတောင်းလို့ရတယ်နိုင်ငံခြားကိုတမိသွားဖို့ကြိုးစားနေအောင်မြင်ပါစေဆူတောင်းလို့ရတယ်အိမ်ရောင်းနေတဲ့ကိစ္စအမြန်ဖြစ်ပါစေဆူတောင်းလို့ရတယ်မော်တော်ကားရောင်းနေတဲ့ကိစ္စအမြန်ဖြစ်ပါစေဆူတောင်းလို့ရတယ်အခုရာထူးတို့ကိုကြိုးစားနေတဲ့ရာထူးတို့ပါစေဆူတောင်းလို့ရတယ်အထက်လူကြီးနဲ့အဆင်ပြေဖြစ်နေတာအဆင်ပြေဖြစ်ပါစေဆူတောင်းလို့ရတယ်နော်ကျေးဇူးရနောက်တစ်ခုကတော့အဲကိုယ့်ရဲ့နာမည်ကုန်သတင်းကြော်ကြားဖို့အမှုပညာရှင်တွေဇာတိဆရာကဗျာဆရာရုပ်ရှင်သရုပ်ဆောင်ဇီယဝင်းဘီရင်ဆရာအမည်နာမနဲ့ပတ်သက်ပြီးထင်ရှားရတယ်မိမိနာမည်ထင်ရှားပါစေကိုယ်ရန်လုံနေတဲ့သူရှိတယ်မကောင်းပြောတဲ့ရှင်ရန်လုံသူမကောင်းပြောသူလို့ရန်မလုံနိုင်ပါသေးနဲ့မပြောနိုင်ပါသေးနဲ့အဲ့ဒီလိုပဲကိုနဲ့စတူရှယ်ယာလုံနေတဲ့သူတွေအချင်းချင်းအဆင်ပြေပါစေဘယ်သူကမေတ္တာရှိပါစေဘယ်သူဖြစ်ပါစေစသည်အားဖြင့်ပေါ့ဘာဖြစ်ပါစေဘလို့ဖြစ်ပါစေဆိုတာကိုဆက်ပြားပြီးဆူတောင်းမယ်အဲ့လိုဆူတောင်းနေတဲ့ရည်ရည်အားလုံးကဒီလိုပြောင်းလဲချင်မှရောက်ပြီးဘုံဆူတောင်းပြီးပကံနဲ့လည်းရည်ရည်နဲ့တို့ပြည့်တူသွားပြီဆိုရင်ပြီးထွက်လိုက်ပါမယ်အရှင်ဘုရားသုံးလောက်ကထွက်တာတပ်ပြီးညမြတ်စွာဘုရားရှင်ဟာရေမိအစုံရိုသေစွာပူဇော်ထူတန်းပါသည်ဘုရားဒါရေမိရဲ့မြတ်စွာဘုရားရှင်ကိုလူရန်လိုက်ချင်းဆူတောင်းပြု၍ပူဇော်လိုက်ချင်းအားဖြင့်မိတ်ဆွေရဲ့ဘဝမှာအလိုရှိနေတာတောင်းတနေတာဖြစ်ချင်နေတာဖြစ်စေချင်နေတာအတွေ့ကံတရားရဲ့မျက်နှာသာပေးပြီးတစ်ဖက်တစ်လမ်းကနေအထောက်ပံ့ကောင်းထူးခြားရတော့ပါလိမ့်မယ်ဆန့်ကျင်ဘက်တွေဟာတဲ့အကြောင်းအကျိုးထူးကိုဖြစ်စေတယ်ပေါ့နော်ဥမာဆိုပါစို့နေဆိုတာအလင်းညဆိုတာအမောင်းအလင်းနဲ့အမောင်းနှစ်ခုရဲ့ပေါင်းစည်းမှုတစ်ခုဟာကျွန်တော်တို့ပြည့်စုံရင်တစ်ခုပဲရေဆိုတာအေးတဲ့မီးဆိုတာအပူတဲ့အဆန့်ကျင်မဲ့နှစ်ခုရေနဲ့မီးနဲ့ထိတဲ့တွေ့ကြရတဲ့အချိန်မှာလည်းပြီးငိမ့်ချင်းဆိုတဲ့ကိစ္စတစ်ခုရှိတယ်ကိုစူးထောင်းထားတဲ့ကိစ္စတွေအလုံးကအဲ့ဒီမီးနဲ့ရေကိုထိလို့ငိမ့်လိုက်တာနဲ့ပြီးငိမ့်သွားပြီးအောင်မြင်သွားပြီးဖြစ်သွားတယ်ဂမ်ဘီယာမှာရသဘောတရားတွေပြည့်ပြည့်စုံစုံပါတဲ့ဂမ်ဘီယာရေရယာမီးပူဇော်မိပါပဲအဲ့တော့ဒီတဲ့ပို့ပြီးတော့ကြည်ကြည်မာမာစကားတခုပြောရမယ်ဆိုရင်တော့မြတ်စွာဘုရားရှင်ဟာရေမိအစုံနဲ့ဗျာဒိတ်တခုပြတော်မူသောပူဇော်ခြင်းကုသိုလ်ကောင်းမှုပါပဲ။ကဲအဲ့တော့ဒီလိုပင်ဆိုသေးကမှုကျွန်တော်ဘဝမှာအရေးပေါ်ကိစ္စရှိလာတိုင်းရှိလာတိုင်းနော်ကိစ္စရှိလာတိုင်းရှိလာတိုင်းမိနဲ့ရေကိုပူဇော်ပြီးတော့တခုကိုရစေခြင်းဖုံးရှင်ကန်ရှင်ကိုဖြစ်စေခဲ့တယ်။နောက်ဆုံးမိတ်လူရှင်စေခဲ့တယ်ပေါ့ဗျာ။ဘဝမှာဖြတ်သန်းခဲ့ရတဲ့ပြဿနာပေါင်းအရှုပ်ထွေးပေါင်းအချင်းတွေပေါင်းများစွာကိုဖြတ်ရတိုင်းဖြတ်ရတိုင်းရင်နဲ့မီးနဲ့တကူပြပြီးဘဝမှာအောင်မြင်မှုများစွာရခဲ့ပါအဲ့တော့ကျွန်တော်မိတ်ဆွေများတကယ်လေးစားယုံကြည်တကယ်ကြီးညိုစွာနဲ့မြတ်စွာဘုရားရှင်ကိုရင်နဲ့မီးနဲ့ပူဇော်ပြီးတော့လိုရာပြည့်ဖို့ကြိုးစားအထောက်တော်မူကြပါလို့ဒီညနေတိုက်တွန်းလိုက်ပါတယ်ကဲအဲ့တော့ကျွန်တော်စီကိုဗေဒင်သာရောက်မေးခြင်းနဲ့ဆိုတဲ့သူတွေကတရက်ကြိုတင်ပြီးတော့ကျွန်တော်တပည့်လေးမောင်ကန်တုစီကိုဖုန်းဆက်ပါဖုန်းနံပါတ်က39963135ဖြစ်ပါတယ်ကျွန်တော်ဖုန်းဆက်ချင်းဆိုပြီးမှဧည့်သည်တွေ့မှာဖြစ်ပါတယ်ဒီတိုင်းလာတွေ့တဲ့ဧည့်သည်နဲ့ကျွန်တော်ဆုံနိုင်မှာမဟုတ်ပါဘူးဒါကြောင့်မဖြစ်မနေဖုန်းဆက်ပြီးမှလာပါလို့ဒီနေ့မြစ်တက်ရက်ခံပါတယ်ထို့တူကျွန်တော်တို့ငွေခေါ်လက်ရွှင်ဂမ်ဘီယာရေမွေမှားဥထားတဲ့ဧည့်သည်တွေမရသေးဘူးဆိုရင်ကျွန်တော်တပည့်တွေမောင်ကန်တို့ကိုတစ်ချက်ဖုန်းဆက်သွယ်ပေးပါအလိုရှိတဲ့သူတွေအနေနဲ့တစ်ချက်ဖုန်းဆက်သွယ်ပေးပါလို့ဒီညနေပြီးတော့အမှားစကားလေးပါလိုက်ပါတယ်ကဲမနေ့ဖန်ည9:00ခွဲမှာလဲပြန်လဲဆုံတွေ့ကြပါစို့ခင်ဗျာ